မှာကြတော့ဒီ beauty city ဆိုင်ဖွင့်နေဆိုတော့အာဖိတ်တာနဲ့လာပစ်တာပါပြီးတော့ညီမရဲ့ခင်ဝန်းဝါရယ်ပေါ့နော်နေရဟုတ် beauty city ဆိုင်ခွဲတွေကလည်းဒီမြန်မာတိုင်းနိုင်ငံလုံးမှာပေါ့နော်အများကြီးရှိပါတယ်ကဲကြိုက်တယ်ဒက်ဆမ်လည်းကြိုက်တယ်အက်ဆန့်လည်းကြိုက်တယ်ပြီးတော့ healthy shop လည်းကြိုက်တယ်ဆိုတော့တော်တော်များများတုံးပြစ်တယ်ပေါ့နော်တော့ healthy shop ဆိုလို့ရှိရင်နှာခမ်းနေလေးတွေတုံးပြစ်တယ်အက်ဆန့်ကတော့တော်တော်များဟိုဆို make up ပစ္စည်းလည်းများတယ်ဆိုတော့လေအများကြီးတုံးပြစ်တယ်လူမျိုးလာရောက်ပြီးတော့နေရာပြိတက်တင်နဲ့ထိတွေ့ခွင့်ရတဲ့အတွက်လည်းဒီ beauty city ကအမရောပြည်တိကြရအမရောကျေးဇူးများကြီးတင်ပါတယ်ကမေကမပအောင်ပေါ့နော်တဘာဝါပုံစံမျိုးနဲ့ထုတ်ထားတဲ့ပစ္စည်းလေးကိုဒီအရင်တော့ကလည်းဒီ Hatti Shop ကုမ္ပဏီကအဲ့လိုမျိုးဟာတွေပဲဟိုထွက်တာများတာပေါ့နော်အဲ့တော့လူတွေတွက်လဲသုံးဆွဲတူတွေတွက်တယ်ဟိုစိတ်ချရတယ် side effect ဆိုးကျိုးတွေလည်းနေတာပေါ့ဟုတ်ဆဲတူတက်လဲပေါ့နော်မျက်နှာမှုမရှိအောင်အမြဲတမ်းသူကလက်ဆောင်ပရိုမိုးရှင်းလေးတွေလည်းပေးတာပေါ့နော်ပစ္စည်းကကောင်းလဲတုံးရတယ်နောက်ပြီးတော့ရင်းခုန်စရာလည်းကောင်းတယ်ဟိုကန်ဆန်းမဲလေးနဲ့ပရိုမိုးရှင်းလည်းတကယ်ပြန်ပြီးတော့ဖြန့်ပြီးတော့ရောင်းချင်တဲ့လူတွက်လဲဟိုကော်မရှင်တွေပေးတာလည်းရှိတယ်ကဲပါဒီ BTC ဒီဆိုင်တစ်ဖွင့်ပွဲကနေပြီးတော့ထက်ဆိုင်ပွဲမောင်းများဆိုတော့လည်းအများကြီးဖွင့်လင်ပြီးတော့ဒီထက်မကအောင်မြင်ပါစေလို့ညီမဒီနေ့ကနေဆုတောင်းပေးလိုက်ပါတယ်ဆိုင်ပွဲကိုဖွင့်လင်ကြောင်းကျေးဇူးအားပါတယ်ခင်ဗျာ